အားလုံးပဲမင်္ဂလာပါဘောမြမာ မချင်မနစ်တက်တဲ့သူမရှိခဲ့တဲ့ကစားသမားကြီးပဲဖြစ်ပါတယ်။စင်ရဲလာတဲ့ဘရာဇီးနိုင်ငံပေါ်တိုအလီဂရီအရက်ကနေပြီးတော့မှထွက်ပေါ်လာခဲ့တဲ့ဘောလုံးမော်ဆီယာလီရဲ့အဖိုးအမဆင်ရဲမှုတွေနဲ့အတူမွေးတေမှုပါတွန်တွဲပါလာခဲ့တာပါ။စင်ရဲတဲ့ဘရာဇီးနိုင်ငံကကလေးတွေအတွက်စင်ရဲတွင်ကနေလွတ်မြောက်နိုင်မဲ့တစ်ခုလေးသောနေနိုင်ငံတော့ဘောလုံးကစားခြင်းပဲဖြစ်ပါတယ်။ ဒါကြောင့်မလို့ရော်နယ်ဒီညိုအနေနဲ့ဘောလုံးကစားခြင်းဟာသူတို့လိုစီးရင်သားတွေအတွက်တခုတည်းသောဆွတ်လက်ဖြစ်တဲ့နှလုံးသားဝင်မှတ်ယူပြီးတော့ဒီဇိုင်းမမတ်စူးစမ်းပြီးတော့ကစားခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်မှာပဲရော်နယ်ဒီညိုရဲ့ဖခင်ဖြစ်သူဟာမတော်တဆမှုတစ်ခုကြောင့်ဆုံးပါသွားခဲ့ရပြီးတော့ရော်နယ်ဒီညိုရဲ့ဘဝမှာမိခင်ဖြစ်သူတာအတိတ်ကဖြစ်လာခဲ့ပါတယ်။ ကျိုင်းဆန်ရှားခြေစွမ်းနေတဲ့အတူရော်နယ်ဒီညိုရဲ့ဘဝမှာမြောင်များစွာတဲ့ပတ်စံတွေကိုပိုင်ဆိုင်နိုင်ခဲ့ပြီးတော့ကိုပိုင်ပန်းအောက်ထဲမှာဆွဲနှုတ်ဒေါ်လာ30ကျပ်ထဲထားနိုင်တဲ့အထိချမ်းသာကျွဲဝလာခဲ့တာပါ။စူပလာရီတအူးချင်းဆုတဆိတ်တွေပတ်စံတွေဒါတွေကစင်ရဲခဲ့မှုတဲ့ရော်နယ်ဒီညိုအတွက်တော့မမောစရာတွေဖြစ်လာခဲ့တာပေါ့။အာနာပါဝါနဲ့ပတ်စံဟာလူကိုရွံ့မှုစေနို
ပြောင်းလဲတွေကမြန်ဆန်လွန်ခဲ့ပြီးတော့ကုန်းကောက်ဆရာမရှိတော့လောက်အောင်ပဲစီးရဲသွားခဲ့ရပါတယ်ဒေါ်လာတန်90လောက်ဘဏ်ကောက်တဲ့ထည့်ပြီးတော့ငွေကိုရေလိုသုံးနိုင်ခဲ့ရော်နယ်ဒီညိုဟာပန်စင်ထဲမှာစတာလင်ပေါင်း9ပေါင်သာကျန်တော့တဲ့အထိမွေးတီးသွားခဲ့ရပါတယ်ငွေကြေးပိုင်းဆိုင်ရာပြဿနာတွေကြောင့်စိတ်တကျဆရာဖြစ်နေတဲ့အချိန်မှာပဲပါရာဂွေးနိုင်ငံမှာပတ်စပို့အတုကန်ဆာမှုန
ga Ronaldinho အတွက်တော့အပြင်းထန်လွန်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ Ronaldinho ဟာအချုပ်ကနေပြန်လည်လွတ်မြောက်လာခဲ့ပြီးအောက်ဆုံးရောက်နေတဲ့သူ့ဘဝကိုပြန်လည်တည်ဆောက်ဖို့ကြိုးစားခဲ့ပါတယ်။ Ronaldinho ဟာသူ့ဘဝကိုပြန်လည်တည်ဆောက်တဲ့အနေနဲ့တရုတ်ပြပွဲတွေ၊ရမုံငွေပွဲစီစဉ်တာတွေ၊ချစ်ချင်ရေးခြေစမ်းပွဲတွေနဲ့ကစားသမားပွဲဟောင်းတွေမှာပြန်လည်ပါဝင်ကစားခဲ့ပါတယ်။ဘောလုံးနဲ့တူအောင်မြင်ခဲ့မှုတဲ့ Ronaldinho ဟာဘောလုံးနဲ့ပဲသူ့ဘဝကိုပြန်လည်တည်ဆောက်နေခဲ့တယ်လို့ဆိုရမှာပါ။မကြသေးမီက Real Madrid ကံတွင်ကစားသမားဟောင်းတွေနဲ့ Barcelona ကံတွင်ကစားသမားဟောင်းတွေရှင်ပြိုင်ကစားကြတဲ့ပွဲမှာRonaldinho တရပောင်ဝင်ကစားပေးပြီးတော့ခြေစွမ်းကောင်းနဲ့ပြတ်တနိုင်ရတာကိုတွေ့ကြရပါတယ်။ဒါပြင် Ronaldinho အပေါ်မှာပြည်သူတွေအနေနဲ့အချစ်ခင်နှစ်သက်စေအပေးမှုတွေဟာအရင်တိုင်းရှိနေစေဆိုတော့လည်းတွေ့ရှိခဲ့ကြပါတယ်။အခုတော့ဘန်ဆင်းနဲ့မှာ၅ပေါင်တန်ကျန်တော့တဲ့အထိမွေးတေသွားခဲ့မှုတဲ့ Ronaldinho ဟာသူ့ရဲ့ကြာစင်းသွားတဲ့ဘဝကိုဘောလုံးနဲ့ပဲပြန်လည်ကုစားဖို့ကြိုးစားလိုက်တဲ့အချိန်မှာတော့အခုဆိုရင်ဘန်ဆင်းနဲ့မှာယူရို၅တန်းအထိပြန်လည်စုဆောင်ထားနိုင်ခဲ့ပြီလည်းဖြစ်ပါတယ်။ဒီငွေတွေကတော့ Ronaldinho အနေနဲ့ခြေစမ်းပွဲတွေ၊တရုတ်ပြပွဲတွေ၊ကြည်ကြည်ရေးပွဲတွေမှာပါဝင်ကစားရင်းကနေရရှိထားတဲ့ငွေတွေဖြစ်ပါတယ်။ဘောလုံးကိုအယူမှုဆွဲလန်းသူ၊အမေချစ်သားတယောက်ဖြစ်သူ၊အပျော်ပါမှတ်သူ၊မွေးတည်သွားခဲ့ဘူးသူ၊အချုပ်ထဲရောက်ခဲ့ဘူးသူစတဲ့ပွဲရူးဂုံတို့တွေပိုက်ဆိုင်ထားတဲ့ Ronaldinho တယောက်ဟာတော့အခုချိန်မှာအရာအလုံးကိုအစကနေပြန်လည်စတင်မှုနဲ့အတူတန်းကျယ်တထည်ပွားကိုပြန်လည်ရရှိနေပြီဖြစ်ပါတယ်။ဒါကြောင့်မလို့ Ronaldinho တန်းကျယ်တထည်ပြန်လည်ဖြစ်နေပြီဆိုတာကိုဒီနေ့ဗီဒီယိုလေးနဲ့အတူမသိသေးတဲ့ပရိသတ်တွေရောသိပြီးသားပရိသတ်တွေအတွက်ပါထပ်ပြီးတော့သိရှိအောင်လို့သတင်းကောင်းပိုင်းနဲ့ပြပြပေးလိုက်တာပဲဖြစ်ပါတယ်။အခုလိုမျိုးစိတ်ဝင်စားစရာအကစားသတင်းတွေကိုအမြဲတမ်းနှာစင်နိုင်ဖို့ကျမတို့ရဲ့ဗောမြင့်မှာ Facebook page နဲ့ YouTube channel လေးကိုအမြဲတမ်းစောင့်မျှော်အားပေးနိုင်ပါတယ်။